မင်္ဂလာပါပေါ့နော်အခုတခါဆရာဆွေးနွေးသွားမယ်ပုံစံလေးရတော့ဥပမာလေးကပုံစံလေးဖြစ်ပါတယ်ဒီပုံစံလေးရတော့တခြားအရှိမပြောခဲ့တဲ့ပုံစံလေးလို့သူကမတူအနေငယ်ထူးဆန်းတယ်ဘာလို့အနေငယ်ထူးဆန်းလေးလို့ပြောတဲ့အခါမှာသူဒီအရှိမတွက်ခဲ့တဲ့ပုံစံလေးလိုမျိုးနော် function တစ်ခုကိုပေးထားတယ် equation တစ်ခုပေးထားတယ်အဲ့ထဲမှာသူတို့ရဲ့ဒီ x ဝင်ရိုးမှာဖြစ်ပေါ်တဲ့အမှတ်ကဘယ်လောက်မှဖြစ်ပေါ်လဲမသိဘူးဟုတ်လားအဲ့တော့မသိဘဲနဲ့သူ့အနေနဲ့ဘာလို့ ရလဲဆိုလို့ရှင်ဒါမျက်မှန်းလေးနဲ့ပေါ့နော်ဒါ tangent တစ်ခုလေးမြင်နည်းနည်းလေးပြောင်းအဲ့ရနေပြီးတော့မှဒီပေးထားတဲ့ graph တွေထဲမှာရှိနေတဲ့နော် tangent of slope ပေါ့နော် slope of tangent ရဲ့တန်ဖိုးတွေကိုဒါရှာတာဖြစ်တယ်ဒီပုံစံမှာကျတော့သူကမတူပါဘူးနော် function တစ်ခုပေါ့နော် coordinate မြင်ပေါ်မှာ function တစ်ခု f of x equal to x square plus 5ဆိုတဲ့ပုံစံနဲ့ဆရာတို့ graph တစ်ခုရှိမယ်လို့မျက်လုံးထဲမှာခဏမြင်ရမယ်အဲ့ဒီ graph ထဲမှာသူက x ဝင်ရိုးမှာ3ဖြစ်တယ်ဆိုလို့ရှိရင်အဲ့ဒီ x ဝင်ရိုး3ဖြစ်နေတဲ့နေရာမှာ tangent of the slope လေးရှိရဆိုပါစို့အဲ့ tangent of the slope ကတန်ဖိုးရှာစေခြင်းတယ်ဒါပေမဲ့ဆရာတို့ပြောခဲ့တာပဲเนาะ x တန်ဖိုးသိုံနဲ့ဆရာတို့ရှာလို့မရဘူးဘာလို့ရမလဲเนาะအခြားတော့ဒီเนาะဒီ point နှစ်ခုသိမှာပဲဆရာတို့ဘာလုပ်လို့ရလဲရှာလို့ရမှာဖြစ်တယ်အဲ့ဒီပုံစံမှာဆိုရင်ထူးဆန်းတာဘာလဲဆိုရင်သူက with respect to x နဲ့ first principle ကသုံးပြုပြီးတော့ပေါ့နော်ဒါ differentiate လုပ်ခိုင်းပေးမယ်လေပေးထားတဲ့ x ဝင်ရိုးလေးမှာရှိတဲ့ x က3ဖြစ်နေတယ်ဒါဆို3ဖြစ်နေတယ်ဆိုလို့ရှိရင်เนาะဒီ3ဖြစ်နေတဲ့နေရာမှာเนาะရှိနေတဲ့เนาะဒီ tangent of the slope ကိုရှာဖို့အတွက် first principle သုံးပြီးရှာပါလို့သူကပြောတယ်အဲ့တော့ဆရာတို့ပေးထားတဲ့ f of x ကိုဆရာတို့ဒီမှာသုံးမယ်လောလောဆယ်မသုံးခင်မှာဆရာတို့ကဒီမှာသူဒီပု္ပ္ပစာကိုတွက်ဖို့အတွက်ဘာတွေနားလည်ရမလဲဘာတွေသုံးရမလဲဆိုတဲ့သဘောတရားလေးကအင်မတန်အရေးကြီးပါတယ်အဲ့တော့ဆရာတို့စပြီးတော့ကြည့်ကြရအောင်အဲ့ဒီမှာပေးထားသော f of function x တွင်3ကိုအစားထိုးတွက်မယ်အဲ့လိုမျိုး3ကိုအစားထိုးပြီးလိုက်လို့ရလာတဲ့တန်ဖိုးကို first principle formula မှာအစားထိုးပြီးတွက်ခြင်းအပြင်ဆရာတို့လိုချင်တဲ့ဘာကိုရမလဲဆိုရင်ဒီเนาะ x 3နေရာမှာဖြစ်ပေါ်တဲ့ဒီ first principle ကဟလာတန်ဖိုးတနည်းအားဖြင့် tangent of the slope ကိုရရှိလာမှာဖြစ်ပါတယ်အဲ့တော့ဆရာတို့ကြည့်ကြရအောင်ဒီပုံစံလေးကိုတွက်ဖို့အတွက်အဲ့တော့ပေးထားတဲ့အတိုင်းပဲ f of x equal to a square plus 5ဆိုဖြစ်တယ်ထုံးစံအတိုင်းပဲ f of x plus delta x ကိုရှာမယ်ပေါ့နော် delta x ကိုရှာတဲ့အခါကျရင်လောလောဆယ်မရှာသေးဘူးသူက3မှဖြစ်တာဆိုတော့3နဲ့တွက်လိုက်တဲ့အခါမှာ9နဲ့5နဲ့ပေါင်းတော့17เนาะနားလည်လားမသိsorry 14 9နဲ့5နဲ့ပေါင်းတော့ဗောလေ14 sorry ပါအဲ့တော့ဆရာတို့ဟုတ်ပြီဒါဆိုရင်ဆရာတို့ f of x နေရာမှာ3တွက်လိုက်တော့ဒီလောက်ရတယ်ဒါဆိုရင် f of 3နေရာမှာဆရာတို့ f of 3 plus delta x လို့သုံးလိုက်မယ်ဆိုရင်အဲ့မှာ3 plus delta x square plus 5ဖြစ်တယ်။ဘာကြောင့်ဆရာဒီနေရာမှာ3လို့သုံးလဲဆိုရင်သူဒီ3မှာဖြစ်ပေါ်တဲ့ကောင်ယူမှာ။ဒါကြောင့်မို့3ကနေပြီးတော့နောက်ထပ် delta x ထပ်တိုးသွားတဲ့နေရာလေးကတန်ဖိုးဘယ်လောက်ရှိလဲဆိုတာသိဖို့လိုပါတယ်။ဟုတ်တယ်နော်ဒါမှသာလေအဲ့ဒီနော်3ကနေပြီးတော့ small increment လို့ခေါ်တဲ့ delta x လေးရဲ့ပြောင်းလဲမှုကနေပြီးတော့ဟာလာ tangent of the secant ပေါ့နော် tangent of the secant ရဲ့ sorry tangent of the secant နဲ့လေ slope of tangent the slope of secant ကိုရှာမယ် sorry ပါเนาะရှုပ်သွားတယ်အဲ့တော့ slope of secant ကိုရှာမယ်ဘာနီကနေရမှာလဲ3 plus delta x ကနေပြီးတော့အမှတ်တမှတ်ရမယ်အဲ့အမှတ်တမှတ်ကနေစလိုက်တဲ့အခါမှာ x ဝင်ရိုးကကြည့်မယ်ဆိုရင်3 plus delta x ဖြစ်ပြီးတော့ y ဝင်ရိုးဘက်ကနေကြည့်မယ်ဆိုရင် f of 3 plus delta x ဖြစ်နေတော့တွေ့ရလိမ့်မယ်အဲ့ကနေမှရလာတဲ့အဲ့ဒီအဖြေလေးကိုဟာလာဒီခြားနာခြင်းနေနဲ့လုပ်ပြီးတော့ဆရာတို့ဘာလုပ်လိုက်မလဲဒီဖြည်းဖြည်းနဲ့ limit ကိုအဲ့ဒီ delta x က0သို့ကတ်လိုက်မယ်ဆိုရင်ဆရာတို့လိုချင်တဲ့3မှာဖြစ်ပေါ်တဲ့ slope of tangent ကိုရမှာဖြစ်တယ်။ဒါကြောင့်မလို့ f of 3 plus delta x ကိုရှာခြင်းဖြစ်ပါတယ်။ဒါကြောင့်မလို့3 plus delta x square plus 5ဆိုတဲ့အခါမှာ9 plus 6 delta x plus delta x square ဆိုတဲ့ plus 5ဆိုတဲ့အဖြေကိုအခုလိုရရှိသွားမှာဖြစ်ပါတယ်။ဟုတ်ပြီဒါဆိုလို့ရှိရင်နောက်တစ်ခု f of 3 plus delta x minus 3ဆိုတာတွေ့ရမယ် f of minus x မဟုတ်တော့ပါဘူးเนาะ3မှာဖြစ်ပေါ်တာဖြစ်တဲ့အတွက်ကြောင့်ဒီမှာ f of minus 3ကိုပဲဆရာတို့အစားထိုးပြီးတော့တွက်မှာဖြစ်ပါတယ်ဒါကြောင့်မလို့အဲ့တော့3တဲ့ကနေတောင်းလုံးလိုက်တဲ့အခါမှာ14နဲ့က14နှုတ်ဖြစ်တဲ့အတွက်ကြောင့်delta x square plus 6 delta x ဆိုတဲ့အဖြေကိုရမှာဖြစ်တယ်ဒါဆိုလို့ရှိရင်ဆရာတို့လိုချင်တဲ့ဟလာ f prime 3ကိုယူရမယ်เนาะ f prime 3ကိုယူလိုက်တဲ့အခါကျရင် limit delta x tend to 0ဟလာ f for 3 plus delta x minus f for 3ဆိုတဲ့เนาะဘာကိုရမလဲဆိုလို့ရှိရင်ဒီ formula တစ်ခုရမယ်အဲ့ဒီ formula နေရာမှာဆရာတို့เนาะဒီ
ဒီ f of 3 plus delta x minus f of 3ဆိုတဲ့နေရာမှာ delta x square plus 6 into delta x အဲ့မှာဘာကိုပုံထုတ်မလဲ delta x ကိုပုံထုတ်အောင်မယ် delta x ကိုပုံထုတ်လိုက်တဲ့အခါကျရင်အခုလိုမျိုးပဲဆရာတို့เนาะအခုလိုမျိုးပဲဆရာတို့ဘာဖြစ်သွားမလဲဆိုရင် delta x ကိုပုံထုတ်လိုက်ပြီเนาะဒီအဆင့်နေနားလဲပါတယ်เนาะဒီအဆင့်နေနားလဲတယ် delta x ကိုပုံထုတ်လိုက်တဲ့အခါကျရင် delta x plus 6ဘာကြောင့်လဲဒီမှာ delta x square ရှိရဲပုံထုတ်လိုက်ရင် delta x တစ်ခုကျန်မယ်ဒီမှာတစ်ခုလည်းကျန်နေဆိုတော့ဟိုဘက်ကိုရောက်သွားတော့မရှိတော့ဘူး delta x ကြည့်တဲ့အခါမှာ limit delta x tend to 0 delta x plus 6 delta x နဲ့မှာပါအစားထိုးမလဲ0အစားထိုးလိုက်တဲ့အခါမှာ6ဆိုတဲ့အဖြေရမှာဖြစ်ပါတယ်ဒါကတော့ဥပမာ4ရဲ့เนาะ differentiated from first principle ဥပမာလေးပဲဖြစ်ပါတယ်အဲ့တော့ဒီပု္ပ္ပစာလေးကိုလည်းကိုယ်တပည့်တေချာပြန်လေ့လာပြီးတော့ပြန်တွက်ကြည့်ပါ